I'm David. Today I'm going to teach you 5 WH questions for general conversation. So general conversation, if you want to listen to me, that's a very good one. If you have 5 WH questions, what, who, where, why, when. So 5 WH questions. I tell my baba, how. Blue love this way. How is the question need to clear baba? Okay?I'll send that to the step you have to do. What? What's in the better than Halle in German? W-H-A-T, what? Tomorrow pronunciation is not that she is. So British accent is going, what? American accent is going, what? But that will be a bit of what? Okay, anyhow. Go ahead, don't know name, ma.ဘာဆိုတဲ့ကိစ္စတွေကိုသိချင်တာတွေမေးချင်တာတွေမှန်တယ်များသည် WHAT what ဆိုတဲ့စကားလုံးလေးနဲ့အစားပြောကြရအောင် okay for example what's your name မင်းနာမည်ဘယ်လိုခေါ်လဲမေးလို့ရအောင် what do you do ဘာလုပ်လို့လဲ what's your job မင်းအလုပ်တွေကဘာလုပ်လဲလို့မေးလို့ရတယ်အဲဒါဆိုကျွန်တော်က WHAT what ဆိုတဲ့စကားလုံးလေးနဲ့အများကြီးမေးလို့ရမှာ okay now the good number 2 who ဘယ်သူလဲဘယ်သူလဲလို့သိချင်တဲ့အရာတွေမှန်တယ်များအများကြီးပြောလို့ရတယ် for example who are you မင်းဘယ်သူလဲ who are they သူတို့တွေရောဘယ်သူတွေလဲမေးလို့ရမှာ okay who is your admired person ကိုလေးစားအားကြရတဲ့သူကောဘယ်သူလဲကိုမဘယ်သူဆိုတဲ့မေးခွန်းတွေအများကြီးမေးလို့ရတယ် by using who သုံးပြီးတော့မေးလို့ရမှာ okay number 3 where ဘယ်လိုလဲလို့မေးချင်တဲ့ခါကျရင်ဆရာက where အငယ်တော့ဆရာကပြောတယ်Where ya? Not that ya won't bao. Ma ya bao. Where? Where? W-H-E-R-E. Where? Where is the ya? Not that ya zao yom te ya bao, no? Okay, dale. Na pae maa sa pronunciation na pata lu. Tien bi ya me. English ha atan tu di le. Shiva di le. Lo zao dale yi ma ta ba. Okay. Oh, bae ni yao doa sin ne. Doa sin ne ni ya yi ma ta miya biyo jing. Where? Da sa nung na li jia. Where is your pen? Na zao api. Pen sui.ပေါ်ပင်စီပြောင်းလို့ရှိတယ်အခါကျရင်မတွေ့ဘူးလိုက်ရှာနေရတယ်ဒါဆိုရင်ပြောက်သွားတယ်ဆိုရင်ရှာပါ Where is my pen for example Where is David David ပြောက်သွားလဲဒီကတော့ I'm here I'm teaching you Where is David လူပြောက်သွားလဲဆရာတို့ slide ပြီးတော့ရှာတဲ့ခါမှာ Where ဆိုတဲ့စကားလုံးလေးသုံးလို့ရတယ်နောက်တစ်ခုဟာပြောလို့ရတယ်လဲဆိုတော့ Okay Where do you have to go ဘယ်သွားဖို့ရှိလဲခုမှသွားဖို့တနေရာရှိရဆိုရင်ပြောလို့ရတယ်ဟော Where are you going?ပြန်သွားနေရတော့ဘယ်ကိုသွားမလို့လဲလို့မေးလို့လဲရတယ်။ Okay. When နဲ့ပတ်သက်တဲ့အသုံးအနှုန်းတွေအများကြီးရှိပါလေ။ Grammar pattern တွေမှာလည်းဇာတ်လို့သုံးတဲ့အသုံးအနှုန်းတွေ usage တွေရှိပါတယ်။ဇာတ်နောက်ပိုင်း view တွေမှာလည်းထပ်ပြောပါမယ်။ Okay. နောက်တစ်ခုဆက်သွားမယ်။ One. One ဆိုတဲ့အချိန်လေးနဲ့ပတ်သက်လို့ဇာတ်လို့ပြောအောင်။ Okay. Number 4. When. ဒါဆိုရင် When do you have to go? ဘယ်အချိန်သွားမှာလဲ?ဒါလည်းပြောလို့ရတာ။When do you go out? ဘယ်ချိန်အပြင်ဖမ်းမှာလဲပြောလို့ရတာပေါ့ okay နောက်ထပ်ပြောလို့ရသေးတယ် one is the best time to go a trip ဒါဆိုဆရာတို့ခီးသွားမယ်ဆိုရင်ခီးသွားဖို့အတွက်ဘယ်အချိန်ဟာအကောင်းဆုံးအချိန်လဲပြောလို့ရတာပေါ့ဒါဆိုဘယ်အချိန်ဆိုတဲ့အချိန်ကိုအများကြီးပြောလို့ရမယ် okay okay next နောက်တစ်ခုကပါလဲဆိုတော့ why w h y why ရိုင်းမှာ w h y why ဆိုတဲ့ question တွေအများကြီးရှိတယ်ဒါကိစ္စပဲဖြစ်ဖြစ်ဘာကြောင့်လဲလို့ဆရာတော့ပြန်မေးဖို့လိုတယ် why why okay so for example why don't you come today ဒီနေ့ဘာလို့မလာတော့ why do you do that ဘာဖြစ်လို့အဲ့ဒါကိုလုပ်လိုက်တာတော့ဒါမျိုးမေးလို့ရတယ် okay နောက်တစ်ခု why did you do that ဘာဖြစ်လို့အဲ့ဒါကိုလုပ်ခဲ့တာတော့ past tense ဆရာတော့သုံးလို့ရတယ် okay so anyhow ဘာကြောင့်လဲဆိုတဲ့ကိစ္စကိုမေးချင် don't forget to use why ဒါလေးမှတ်ထားပေးပါ okay another one the last oneHow? ဘယ်လိုလဲ Oh, ဆရာတို့က no how ဆိုတဲ့တကူကိုလုပ်တော့မယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတဲ့အရာကိုသိဖို့လိုတယ်အဲဒါဆရာတို့မေးရမယ့်မေးခွန်းရှိတယ်ဒါဆိုရင်စမေး H-O-W How? How ဆိုတဲ့လုံးလေးနဲ့စပြီးတော့မေးရအောင် Okay? ဥပမာ How are you? ဘယ်လိုလဲနေကောင်းရဲ့လားစတွေ့ရင်ဆရာတို့အများကြီးမေးလဲရှိတယ် Hey friends, how are you? How's your day? ဘယ်လိုလဲပြောရင်ဟုတ်တယ်ဟုတ်ဒါလေးဆရာတို့ကသုံးလို့ရတယ် Okay? SoAnyhow, ကိုအတွက်ဘယ်လိုဆိုတဲ့ကိစ္စတွေကိုသိကျင်နေဆိုရင်ဒီ how ဆိုတဲ့ကလုံးလေးနဲ့ယူပြီးတော့သုံးပါလို့ပြောချင်ပါတယ်။အဲ့တော့ဒီနေ့ပြောရတဲ့အထဲမှာ 5W question plus how ဆိုတဲ့ကလုံးလေးပါပါတယ်။ Okay, so I hope you got it.
Try it, never give it. Okay, see you again. 三连拿到号表对网文，拜拜。